ခရစ်နှစ်၈ရက်တလ93ခုနှစ်ရန်ကုန်တိုင်းဒေသကြီးလမ်းမတော်မြို့နယ်မလေးရပ်ကွက်ကိုလံသာသနာပါဠိတန်ခဒါနစွမ်းသောအဖွဲ့မှကြီးမှုရေး93ခုနှစ်နှစ်ဦးတရားဓမ္မသဘင်အဖြစ်ဖြင့်တရားဝတ်မှတရားလူချင်း ဦးမြင့်လွင်တော်ညွန့်ရင်မိသားစုနှင့်အတူတကားဒီနေ့တရားတော်ကိုချစ်ခင်တရားတော်ကိုမြတ်လို့လေးစားတန်ဖိုးထားကြကုန်သောအလုံးသောသူတော်ကောင်းတို့စုပေါင်းလူတန်းအပ်သောဓမ္မသဘင်ဝဲဓမ္မဒါနအမတဒါနပြုမဲ့တရားတော်ကိုမိပါနှင့်နောင်တလို့မှတ်ရအောင်ပါတရားပါလိမ့်စင်တို့ လွန်ခဲ့တဲ့နှစ်လအောင်ကျင်လောက်ကသတုံးညတိုင်တိုင်ဒီနေရာမှာဒါနကြောင်းရောသီလကြောင်းရောဘာဝနာကြောင်းရောမေတ္တာကြောင်းရောသံဝေကရရောတော်တော်များများဟောထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါတွေပြန်ဟောရင်တို့တရားနာပရိသတ်အားလုံးအကုန်လုံးသိပြီးသားတွေဖြစ်သွားတယ်ဟုတ်လားအဲ့တော့ပြန်ဟောဘူးတွေတဲ့ မိဘကျေးဇူးလေးကိုဦးဇင်းတို့ဒီနေ့ဟောကြားနာကြအကျဉ်းချုပ်ကြရအောင်။ကျန်တဲ့တရားတွေနာကျင်တော့နောက်နေ့ဝါတွင်ကျမှဆက်ကြရအောင်။ဟုတ်လားဒကာမကြီး။နော်။ဗတ္တရားပါလေ။တရားတော်ကိုဟောကြားနာကြားကြည်ညိုကြမည်ဖြစ်လေသောကြောင့်တရားမောကြားမည်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုတဉာဏ်ရှင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုရိုသေစွာလက်အိုချီးမိုးပြီးသက္ကာလရှိကိုကြရအောင်။ အလုံးကိုယ်စီကိုယ်ငါအလောကလေးကိုချီးပြီးတော့အာယုံပြုဘုံတော်ရောမင်္ဂလာလောကေမင်္ဂလာဣတိဝေသူတော်ဒေသံကောမင်္ဂလာဌာနံမင်္ဂလာတံနမမဟံယောဘုံတော်ဒုက္ခသမုဒယနိရောဓနိမကတပြလေးသစ္စာကို เสียมังกุเตยัมปุญญ์โกตันติตะอัจฉิญพะยาศีลกุโรญัตติมิงคะโลมิงคะละอสิเอกังผิดโดมุวาเวอิมิงคะโลมะก้องมุเปชาเบระกะเปตตะเตมิงคะละอสิญผิดโดมุวาเวอิ မင်္ဂလာဣတိလောကီလောကုတ္တရာကောင်းကျိုးချမ်းသာစေတရေမင်္ဂလာတို့နှင့်ပြေဝဆုံလင်းမင်္ဂလာပင်ကြီးဟူ၍ဝိသုတော်ထင်ရှားကြောကြားတော်မူပါ၏မင်္ဂလာဌာနလောကီလောကုတ္တရာကောင်းကျိုးချမ်းသာစေတရေမင်္ဂလာပြပြတို့ကို လွန်စွာလူလာတောင်းတနိသက်ကြကုန်သောလူနာပြမသတ္တဝါပေါင်းတို့အားဒေသကောမင်္ဂလာနိစ္စမြင်းမြတ်သောတရားစကားကိုဟောကြားတော်မူတတ်ပါ၏မင်္ဂလာမင်္ဂလာအစေကံဖြစ်တော်မူပါ၏ထသော ဒံဗုဒ္ဓံဘုံတော်၆ပါးသခင်တို့ဘုရားရှင်ကိုအဟံယုတ်ဝေဒနာသိညာသင်္ခါရဝိညာဏကိုနာမသမုအကျွန်းနှုတ်သည်နမမိကိုနှုတ်နှလုံးသုံးပါးပြောင်းပြောမှန်ကိုလျော့၍ကရောမြန်တို့လက်စုံမူလည်းရဲ့ ရှေခိုးဥညိုလိုက်ပါ၏မြတ်စွာဘုရားအေဒေနာသစ္စာဝဇေနာဇေယမေတေတုသဗ္ဗတံအေဒေနာသစ္စာဝဇေနာဤသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်၏ဂုဏ်တော်ကိုယုဆဘုဇောအသောဝစီပနာမစေတနာကြောင့် မေမယတရားဟောတရားနာဖြစ်ကြကုန်သောဗျာဒတိတော်တပိတော်မတုအားသမ္ပတနေယောညင်ပါပခမယိအခကသိန်းသာလျင်
Saya ong ya ong jau ong su dong le ye ong jau mingala bia bia gu. Di du guru yin la guru na ta le ye. Dana jena be dana do mu ba miya swa paya. ญาติโกบิบิဖြစ်တဲ့အတွက်ဒီနေ့အားလုံးသောသူတော်ကောင်းတို့မိမိတို့အသေးအသေးမြတ်တတ်သောဣရိယာပုဖြင့်ထိုင်ပြီးတော့တရားတော်ကိုဟောကြားနာကြခြင်းညွှန်ကြရအောင်ဆရာသေးတို့အေးလို့ရှိလို့ရှိရင်ကောင်းပေါ်မှာအသေးအသေးတပတ်ကလေးတွေတင်ထားကြတရားမောခင်တို့ပရိသတ်ကိုဥစွာကြောကျင်တာကဘုန်းကြီးတို့ ญาติโยมทุกท่านขยี้ท่านเนี่ยจำมาอีนานๆญาณนี่ว่าแหละช้องซุนนี่ล่ะဖြစ်တဲ့အတွက်ကြောင့်조사ပြီးတော့ဟောကြတာပေါ့เนาะဟုတ်လားဗတရားပါလိမ့်ကဲဆိုမယ်မိဘเจซูမြင့်မို့ဦးကောင်းစွာဆက်ဦးဖို့เจเจ ဒါနမရှိသူမိဘများကိုဒါနတရားရှိပါစေဒါနရှိသူမိဘများကိုဒါနတရားမြဲပါစေတရားမရှိသူမိဘများကိုတရားတရားရှိပါစေ ตราศิตุมีบามะโกตราเตยามเยวาสิตีละมะศิตุมีบามะโกตีละเตยาศิวาสิตีละศิตุมีบามะโกตีละเตยามเยวาสิ ภาวนาไม่ศีลมีบามะโกภาวนาเตยาศีวาสิภาวนาศีลมีบามะโกภาวนาเตยาเมวาสิยอมบงเป็นกรณียอมเปสสะตอกาตุเมสสติ ตถุคันตันติฐานะเปสสะสะมนุตัปปติยอมบงเป็นกรณียอมอัจฉิโจติญปุโลยะมะกิสสะมันตะมะโกเปสสะปุโลอยู่มะยะหน่ายดอดะอัจฉิงกาลัจจะมากาตุเมสสะติปุโลจะจินเตอิ သောတောအချိန်ကအခါကောင်းတွင်ကိုယ်ကောင်းစွာသုံးမချမိသောပုဂ္ဂိုလ်အတွက်ဒုက္ကန္တာနံပိစုံပန်တန်တတနတံသောဘဝတွင်မှာရရှိမချမ်းသာဒုက္ကမန္တမြသည်တန်သေးသည့်ပျက်စီးသွားဤမေဇာဇာမနုတ္တပတိငါအသက်ရွယ်ကောင်းစဉ်ကြမ်းမှခြင်းအချိန်ခါကာလက ဒါနမုန်တိနမုန်ဘာဝနာမှုတွေကိုကြိုးစားပြီးတော့မပြုလို့မိကဘူးရဲ့လို့နောင်တတပံပူပံရ၏ဣတိသောအယတမပါကုလောရှင်ပါကုလမထေမြတ်ကြီးသည်အောဇံကောင်းစွာမဲ့သွေးဆုံးမတော်မူခဲ့ပါပေသတိ ပရိနိဗ္ဗာန်ရမြတ်စွာဘုရားရှင်ကိုရောမြတ်လက်တတော်ချိန်ခါကာလသမေယမှာဘုရားရှင်ကိုရောမြတ်ရဲ့တပည့်သာဝကတွေဟာပရိနိဗ္ဗာန်စံတော်မူတော့မယ်ဆိုလို့ရှိရင်နောက်ဆုံးနေအပြင်ဆုံးမဩဝါဒပေးခဲ့ကြတယ်ဘုရားရှင်ကိုရောမြတ်ရဲ့တပည့်သာဝကတပါးဖြစ်တော်မူသောရှင်ပါကုလမထေမြတ်က နောက်ဆုံးအနေအပြင်တပည့်သာဝကတရားဓမ္မတွေကိုဆုံးမဩဝါဒပေးတော်မူတဲ့အမှုကတ္တကလောကမှာ
Lodin lodai dage zaman demyago aching gong ka gong mama lomi bu solo si yin naung da da pan bu ban ya de. Lodin ne lodai gong bari da yin lodin ne aching mama lopu solo si yin nam badi song song da ga gong ju chan da ri song song da re. Namba nega nga lodin ne aching ga ga lama mama lomi bu ye lu naung da le ya da de. Cinka kala lioza loya me lo de go me lo pu so lo chi en namba de kong ju jesi dade. Namba nega mare da ye e dia lo de go me lo mi ge bu ye lo naung da le siara de benam yo wale. Dana mu di la mu bawa namu de go e cinka lioza mare da ye me lo ke bu so lo chi en namba de. Adi dana nesa zambido nida ajude ya dila nesa zambido nida ajude ya bawa na nesa zambido nida ajude ya ribya sidware. Nambani ane negara bari dayi naung dale siare re nambani ka bawa le. Oh ngalun nai ne cheno ga. Malomi ge bu malomi ge le jinsu biro bari dayi naung dame ya nai bula. Eding kuso dia dene adun parenta ye naunda dia be abala dale solo chi ye mi ba ku mi bi ro ya de kuso le be bala lai me ba kuso wa lai loka ma parenta ye poggo ne ya wa ya ke de poggo be ne ya ba lai namba de ka pobwa gari poggo yo ji me namba ne ka gatin nyu gata we ri poggo Boba gari bogo zora ga kogo jesu biu tare bogo. Loga yima bareda ye kogo jesu biu re bogo le jabo ya. Maka kebula. Kogo jesu biu re bogo de shibin shinya do lebe. Eri shini re jesu go bian biro sade bogo go lebe. Shage re bogo bane yau yage bale. Kobo masa biro jesu biu re bogo le. Shage re. Kobo ma shi ni re jizu go bian bi ro sade bogo le twi ge re bana miyo ba le hori ma ba re da ye biu ten biu lo da de cheng ka ka la ma ma biu lo bu so lo shi ye naung da ya da da ga mi ba ne ba ta de ku tu ba ku tu ba le Jombang bengkarani ya besa to kadu meza di to tukang dan tindi dana besa zaman duda badi. Siombong bengkarani ya mi ba ada si ze aceng kagala ma biu lo lo ya me aceng biu lo mu lo jue mu song song mu sa to ke sa man de mia ku. Beza mi ba ada me si do de aceng kagala ja ma ka du me ze di biu lo ja jen de i. Beza mi ba ada me si do de aceng kagala ja ma ka du me ze di lo jue jen song song ja jen de i. Bondo a cheng kong a kong kong dwe ko kong zwan to me chan lai to boku a dwe. Du kan ta na mi ba ku mi bi ro bji la me ku tu de ya man te mya di dan te di bje si twa i dan te di. Be do ma bian bi do me ya nain do bu. Be za za menu da be di a mi a be a te yu a shi zin jam ma zin ka. Nga gong zwa biu zu mu lo jwe mu sang shang mu me biu lai mi bu ye lu naung da da ban bu ban ya i. Indi idu ayatama bago lo shim bago la made mya ji di. O sa gong zwa me dwe song ma do mu ke wa bin da di. Bareng daye shim mya ji ka song ma da ga lo ga ma. Mi ba go mi mi do ya la me gu do go mu di mi ba a te si ni dung da ya nain de. Mi ba go mi mi do ya la me gu do go mu bre da ye mi ba a te me si ru su lu si ya nain ba ma la. Mi ba a te si de chen ka ka la ma mi ba go gong zwa me lo jwe mu bu me sang shang mi bu me biu zu mi bu su lu si ye bre da ye. Mi ba a te me si do de chen ka ka la ja do ba pi me. Naung da ya da de ba phe da ba le. Oh mi ba a ta si dung wa nga kong kong ma lo jwe mi bu so de naung da myo. Mi ya da bu la.
ဘုရားရှင်ကိုယ်တော်မြတ်ကမိပန်းနဲ့ပတ်သက်ပြီးတော့ပုံနေဥပမာတွေနဲ့အများကြီးဟောထားတာမရှိဘူးလားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဘုပ္ပကာရဘေကဝေမာတာဘိတတော်ဗုဒ္ဓနာအဘာရကဘောတေကဣမတ္တလောကတ္တတေကာရောဘေကဝေကျင်တတ်တဲ့ချက်သမီးတို့ မာနာမေတ္တာရောမိခင်ပါခင်တို့ဆိုတာဘုပ္ပကာရဂျေဇုမြတ်ရဲ့ချက်သားတို့ချက်သမီးတို့လောကမှာမင်းတို့ရဲ့အပေါ်မှာဂျေဇုမြတ်ကမိခင်နဲ့ပါခင်ဘုရုနဲ့ဘုရားလေးပရိသတ်ရဲ့လူဖြစ်လာတဲ့ဆိုတာကကိုယ့်ရဲ့ကုသိုလ်ကံကြောင့်ပါပဲဟုတ်ပြီလားရှေးကြည်သောဘဝအစစကဒါနမုတိလမှုဘာဝနာမှုတွေရှိခဲ့တဲ့အကြောင်းဒီဘဝဒီခန္ဓာကိုယ်မှာတို့တည်း လူလာပြီးတော့ဖြစ်ကြရတယ်ဟုတ်ပြီလားသို့တော်လည်းပဲပရိသတ်ရဲ့ဖြစ်လာတဲ့လူဘဝကုသိုလ်ကံကမြောက်တင်ပြီးတော့ပေးလိုက်တဲ့လူဘဝကိုမိမင်းပြင်းပြင်းနဲ့လှလမ်းပါပါတင်းတင်းတက်တက်နဲ့ဖြစ်အောင်ပရိသတ်ရဲ့ဘုသူကစောင့်ရှောက်တယ်လဲဆိုလို့ရှိရင်မိဘကစောင့်ရှောက်တာဘုသူကစောင့်ရှောက်တာလဲလူဖြစ်တာကကိုယ့်ရဲ့ကံကြောင့် ကံအားလျော်စွာရလာတဲ့ဘဝမှာတင့်တယ်ဖို့ကြတော့ပရိသတ်ရဲ့မိဘနဲ့တိုက်ရိုက်ဆက်ဆံမှုရှိမနေဘူးလားအင်းဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဘုပ္ပကာရဘေကဝေမာတာပိတတော်ဗုဒ္ဓနာအဘာရကဘောတေကဣမတ္တလောကတ္တတေကာရောဘေကဝေ ဘာကြောင့်မိခင်ကိုအမေလို့ခေါ်တာလဲဆိုလို့ရှိရင်ပရိသတ်ရဲ့ပုဒ္ဒံမာနေတီတိမာတာတဲ့ဗုဒ္ဓံသာသမီကိုမာနေတီမြတ်နုတ္တယေကျင်နာတယေယူရတတ်တဲ့အတွက်ကြောင့်မိဘကိုအမေပရိသတ်ရဲ့ဘုရားခေါ်ပါလေသာသမီကိုကျင်ကျင်နာနာယူယူကြရမျက်မျက်နုနုစောင့်ရှောက်တတ်တဲ့အတွက်ကြောင့်အမေလို့ခေါ်တာဟုတ်ပြီလား ဗုဒ္ဓံပါတိရက္ခတိတိပိတံဗုဒ္ဓံသာသမိကိုပါတိရက္ခတိစောင့်ရှောက်တတ်၏ကာကွယ်တတ်၏အဖေကြတော့ဘာကြောင့်အဖေလို့ခေါ်တာလဲဆိုလို့ရှိရင်သာသမိပေါ်မှာကြာရောက်လာမဲ့အန္တရာယ်ကိုပရိသတ်ရေကာကွယ်စောင့်ရှောက်တတ်လို့ဘာလို့ခေါ်တာပါလဲဘုပ္ပကာရဘေကဝေမာတာပိတတော်ဗုဒ္ဓနာအဘာဒကဘောတေကဣမတ္တလောကတ္တတေကာရော မိဘကပရိသတ်ရေမွေးလာတဲ့အချိန်ကာလကစပြီးတော့နံပါတ်1အပါရကဂုံနဲ့ပြည့်စုံတယ်ပြောကြည့်မယ်ဘာဂုံပါလဲအပါရကမိမိပေါ်မှာကြာရောက်လာမဲ့အန္တရာယ်တွေကိုကာကွယ်ပေးတတ်တယ်အမေနဲ့အဘေကပရိသတ်ရေကိုယ်ပေါ်မှာကြာရောက်လာမဲ့အန္တရာယ်ကိုကာကွယ်ပေးမှုမရှိဘူးဆိုလို့ရှိရင်ဒီနေ့ဒီချိန်ဒီဥစဉ်တို့တည်းအသက်ရှင်လို့ဖြစ်နိုင်ပါမလား နောက်တဲ့ဘဘောတေကအမိအပသည်ပရိသတ်ရဲ့သာသမီတွေရဲ့ဘုံမှာမွေးမြူတတ်တဲ့ကြွေးမွေးတတ်တဲ့နှုတ်ကြိုလေးတစ်စက်ကစပြီးတော့ကိုယ်ကိုမကြွေးမွေးခဲ့ဘူးဆိုလို့ချင်းပရိသတ်ရဲ့ဒီနေ့အသက်ရှင်လို့ဖြစ်ပါမလားအရင်တော့ကတကိုးကြီးတဲ့နာသားတယောက်ကဘယင်တစ်ပါးထံကိုလာပြီးတော့မြင်းနှကောင်လာပြီးတော့ပြတယ်ဘာနှကောင်ပါလဲ မြင်းနှကောင်ကအယောင်ကလည်းအတူတူအရွယ်အစားကလည်းအတူတူအဆင်းကလည်းအတူတူအနေထားကလည်းအတူတူအဲ့တော့နတ်သားအနေပြီးတော့ဘယင်ကိုရှောက်တဲ့အရှင်မင်းကြီးဟောဒီမြင်းနှကောင်ဟာအရွယ်ရောအနေထားရောအယောင်အဆင်းရောအတူတူဖြစ်ပါတယ်သို့တော်လည်းပဲတကောင်ကအမေဖြစ်ပြီးတော့တကောင်ကသမီးဖြစ်ပါတယ်တကောင်ကတကောင်ကအဲ့ဒီအမေနဲ့သမီးရှိနေတဲ့မြင်းနှကောင်ကိုအရှင်မင်းကြီးပဲမြင်းကအမိပဲမြင်းကသမီးဆိုတာကိုခွဲခြားပြပါဆိုတော့ပရိသတ်ရဲ့ဘုရင်ကြီးမခွဲခြားနိုင်ဘူးအဲ့ဒီတော့ပညာရှိအမတ်ကြီးကိုမေးတော့ပညာရှိအမတ်ကြီးကအကြံပေးတယ်အရှင်မင်းကြီးတဲ့အဲ့ဒီမြင်းနှကောင်ကိုသမီးနဲ့အမေခွဲခြားခြင်းနဲ့ဆိုလို့ရှိရင်မြင်းနှကောင်ကိုမြက်ကျွေးကြည့်ပါတဲ့မြင်းနှကောင်ကိုဘာလို့ရမလဲ အရင်ဆုံးမစားတဲ့မြင်းသည်အမေဖြစ်ပါလိမ့်မယ်တဲ့အရင်ဆုံးစားတဲ့မြင်းသည်ဘာဖြစ်မလဲသမီးဖြစ်လိမ့်မယ်တဲ့ပရိသတ်ရဲ့မိဘရဲ့မြတ်တာဟုတ်ပြီလားဒီတော့ဘုရင်ကြီးကနေပြီးတော့မြက်ကလေးဆချပြီးတော့ကြွေးတယ်တော့အမေဖြစ်တဲ့ပုဂ္ဂိုလ်ကနှုတ်သီးလေးနဲ့ဘယ်ဘက်ကိုထိုးပို့တာလဲ
Dami bego tobo de edo bade daya dami ne yak nagong kwa jalo yabila. Pu begara megawi madami de robo dana abaraga bodega bodega dadami de go nojo eza daiju muim yuda jale go i. Mi baye go pago male. Imada loga da dadi gado imada loga da hodi loga jigo dadi dado piada go i. Loga go lebe miengwin bide loga go balo kwin be bale loga go mare da ye miwa na ba ga metta ne ma saung saok khe bu so lo chin do de loga ji de ma shin tan kwin ya ba ma la miwa ye metta chaung ye ne do de de shin tan kwin ya ni de de da chaung miwa goung ne go pare da ye tak ku chin mat nan tham ya mat tha ke nambat de ga apara ga saung saok de goung Abila namba nega bode ga cuy mui biu zude gong namba donga imada loga da dade gara gong penaku sibi nauda deva miasa miasa jengguro miaga biama di begawe mada bide ro bouda nam begawe mreda leba jeda dade jeda miru mada bide ro miba naba zura bouda nam dada midu edwa do biama di bawale Piyama bawe beredaye bawale ini yama beredaye bogore gane biwa piyama wu gogore turu gogore piyama ga wu konge ma uzino gogore piyama ga bemale ko eima we sire bemasi bale pega we beredale bacheta dade cheta miru mata miru mi banda bazura boda nanda da midu edwedo piyama di piyama de Yamari ya meda ya gruna ya murida ya ubeka ya nidalu beredai mi bana bahale beda dami duye aboma mieda meda tanai dami bana bahal dami duye aboma beredai ya mieda meda tanai dabe bogo logama be bogo re beredai ya go aboma meda sida sida biyo biyo mi ba meda go mida bogo siba mala Loga ma berenda yedu mia jiwa nirago be bogo de wa mia wanda bibi mi bala kruna de ya murida de ya sida bogo de na imba mala meda garuna murida ubeka pana bawa le piama ji de ya berenda ye edi liba ne nidalu Doda doya boma lebe mi bana baha miara meda yang gruna ya murida ya ubega dia dia tambi do ni de de dajang do ebe eme go biya malu emi be palu emi be me uzino dide lenga ni de cheng kagala doga jang bawa ma kan li dong kan si de dong kan ma po ye po ye ne yau gata kan ngabi do ni ja Sene deneng ne zolo chen bade da ye ka kong sa ji ne mi da zu da zu mye da yau la a da pwa yi a kong pyo pyo kong dong dong let dong dong chi dong dong mo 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 wa ne jang wa pei ne di la dong pei ne di la dong na u zin wa mi da bo pwa pei ne di ba lo bo le ma mo zin ye da di ne ta re ta mi di la ja le me da tu ru a pei ne di su tei chai da le Era bereda ya puwa puwa ka chepyo cheng dan lo che yang ka yin ne la bi do da de tami de mi de ka kun sa ta bi do nyane ja do pyan twa yo da tami de blaw be chan da bereda ye mi ba ka ma na lo da shi da la da tami de blaw be sa kon sa bin sa nya da lo be bereda ye mi ba ka do a mye dan jwe mwe bi do ne chin de hob bi la mi ba ye mye da mo la na da da ban be ka we Pereda leba jeda dadi jeda midu mada midu do mi bana basura pesa nanda dami doa nub kamba kasin dasa isau shau dada edwa jau bauda nanda dami dwi ye ahu ne yosa elugu kandai de bogo ahu ne ya gung sura pia gung dia gung tanga gung ne ma pereda ye bere ma babale bere ma bale Tak guna mah balik lagi. Tangga gong, tangga dia ahu ni ya gong ni biar zon ni de. Baca oleh solusi yang buzo tadi de. Luda dia yang buzo tadi de dila temari biarnya masih bula. Luda dia yang buzo tu kau kayu tadi de dila temari biarnya si de. Dua jantang aroria ahu ni ya bogo.
ตัตตวะริอะตั่วเอดีลงเปมะริตะยะมิบะนะบะจะโดตาตะมิฤกวะเมตะสะกะกวะสังสอจินะอยู่ยะตะเตอะตั่วจองตาตะมิฤยะอะลูกังปุคคุมิบะนะบะติตาตะมิฤอะตั่วโดอะลูกังปุคคุตาตะมิฤอะตั่วโดมิบะกะปะริตะเยบาบาลัยตังกะกုံเนตั้วปิโดไต่ใส่เมเนวุล่ะเมยะสวะเมยะชินกุโรเมกะจินตาโดจิตตะมิโด มีบะนบะติมิ้นโตยะอุปมาเอดีโลจีสุญะเดอะตั่วจอกมีบะกวนเปลี่ยนปิ๊ดโลจุจาปิสุจาส่องชอกจาพระภิกษุกุโรเมกะปะริตะเยอุปมาริอะญูญูปิปิตะกะละมีบะเยกုံบุฑเตโกฉิจุปิ๊ดโลมะทาแกบุล่ะแกสุเมอีเมจีหาวายั่วตังปะมาไนสุยะอีเมจีหา วายั่วตังปะมาไนสุยะนักข้อละมีบายะเจสุกะปะริตะเยยุทธนา3000ตองอัธุจิตโตหอดิเมจีเนไนชินไลเมสุโลชิยหอดิเมจีกะบาลีหลอกเบ้สิเม วายั่วเลหลอกเบ้สิโดเด้มิบายะเจซูหาปะริตะเยนะเต็งลิตะอะทุจิเดมาปะทวีเมจีเดปูปิ๊ดจีมะเนวุล่ะเมมูตองหานวาจุนตังปะมาไนสุยะเมมูตองหานวาจุนตังปะมาไนสุยะ မြေမောတောင်ကျင်းတဲ့မိဘကျေစုကိုနိုင်ရှင်လိုက်မယ်ဆိုလို့ရှိရင်ပရိသတ်ရဲ့ယူသနာပေါင်း7000လီတာအမြင့်ဆုံးသောမြေမောတောင်ကြီးသည်နွားဂျိုလောက်ပဲရှိတော့တယ်တဲ့မြေမောတောင်တဲ့မကကျေစုများတဲ့မိဘရဲ့ဂုံမိဘရဲ့ဂုံကပရိသတ်ရဲ့မကြီးမှာဘူးလားသမုဒ္ဒရာရေပောက်တာပမာနိုင်စွေယ ตมุฑราปะมาไนสุยะตมุฑราเทวาปะมาไนสุยะเบลละตมุฑราเดกะเยรุเนไนชินไลเมซะโลซิยะปะริตะเยมีวาเจซุกะเอมะตะมะยาปะเตอะตั่วจองเบลละตมุฑราเดกะชิเดเยรุกะโมบ่าวเลตะบ่าวหลอกเบ้ชิเดเด มิบะเยเจซุโกอ้อมเมจะโบตติยะจะโบบะเวหอบเวล่ะสัจจาวะลังอนัพพาตังปะมาไนสุยะสัจจาวะลังอนัพพาตังปะมาไนสุยะ ဟောဒီစัจ java လာကဘာပြည့်ကြီးနဲ့နိုင်ရှင်လိုက်မယ်ဆိုလို့ရှိရင်ပရိသတ်ရဲ့စัจ java လာကြီးဟာလည်းပဲမိဘကျေစုနဲ့နိုင်ရှင်လိုက်မယ်ဆိုလို့ရှိရင်အနဖာပေါလောက်ပဲရှိတယ်တဲ့မိဘကျေစုဟာစัจ java လာမကမကြီးမှာဘူးလားမိဘကျေစုမြတ်မို့ဦးအထူးသီးမှဆက်လို့ရမိဘကျေစုမြတ်မို့ဦး อัตถุติมาสัลโลยะอัตถุติมาสัลโลยะมีบาเกสุมีโมอัตถุติมาสัลโลยะบหุมังคลาเมฆเวมาตัมปิตระพุทธานาอาปาทกะโพธิกะอิมัตตะโลกันตัตตะติกะระเบกะเวจะตัตตะติจิตตะมีโตมาตัมปิตระมีบะนะบาสุรา ဗုဒ္ဓနာသတ္တမိတေအတွက်ဘုပ္ပကရာကျေးဇူးအင်မတန်များတဲ့ကိုယ့်ကိုယ်လောကထဲမှာဆောင်ရှောက်ခဲ့တဲ့မိဘနှစ်ပါးလောကကြီးကိုမြင်ခွင့်တွေ့ခွင့်တည်တည်ခွင့်ပေးခဲ့တဲ့မိဘနှစ်ပါးကိုပရိသတ်ကျေးဇူးဆက်ခြင်းနဲ့ဆိုလို့ရှိရင်ဘုရားရှင်ကိုယ်တော်မြတ်ကပရိသတ်ရဲ့မိဘရဲ့ကျေးဇူးတွေသတ္တမိရဲ့ကျေးဇူးတွေကိုမဟောကြားခဲ့ဘူးလား
Kesu me jwe mwe me bia Satsu ကိုဘဝမှာမရင်သာရေမတန်ကျေးဇူးကြီးမာတယ်မိဘနှစ်ပါးကိုပြန်ပြီးတော့ကျေးဇူးဆက်ခြင်းနဲ့ဆိုလို့ရှိရင်မျိုးစားဘယ်နှခုရှိမယ်ဘယ်နှမျိုးပါလဲ၅မျိုးတော့ရှိတာဟုတ်ပြီလားသာသမီတွေဘက်ကကြည့်မယ်ဆိုလို့ရှိရင်သာသမီတွေရဲ့တောင်းမိဘဘက်ကကြည့်မယ်ဆိုလို့ရှိရင်မိဘရဲ့မျိုးလင့်ချက်ဖြစ်မနေဘူးလား၅တို့တဲ့တွင်ဒီ၅တို့သာသမီတွေကိုငငယ်ရွယ်ရွယ်ကလေးကစာပြီးတကလာသူတို့အချင်
ကလေးတွေမွေကတဲ့ပြုစုကတဲ့ဆောင်ရောက်ကတဲ့သူတို့တွေအသက်ကြီးတဲ့အချိန်ကကာလမှာငါတို့ကပြန်ပြီးတော့ကျွေးမွေးရမယ်ပြုစုရမယ်ဆောင်ရှောက်ရမယ်သာသမီဘက်ကကြည့်မယ်ဆိုလို့ချင်းသာသမီရဲ့တာဝန်ဖြစ်မနေဘူးလား။ဆောင်ရွက်စီမှာသာသမီတွေရဲ့အလုပ်တောင်းကိစ္စမှန်သမျှကိုပရိသတ်ရဲ့ငငယ်ရရချင်းကကာလမှာမိဘနှစ်ပါးကဆောင်ရွက်ပြီးတော့မပေးကြဘူးလား။ โอ้ကလေးလေးတွေကြည့်ပါလားပရိသတ်ရဲ့ចောင်းသွားပြီဆိုလို့ချင်းရဲ့အချိန်တိုင်းရင်ထမင်းဘူးနဲ့လွယ်အိတ်နဲ့အကုန်လုံးအစင်းသင့်ဖြစ်မနေဘူးလား။မိဘတွေကပရိသတ်ရဲ့သူတို့ငငယ်မှာငါတို့ကလုပ်ပေးခဲ့တယ်ငါတို့မလုပ်နိုင်တဲ့အချိန်ကကလာကြတော့သူတို့တွေလေးတွေကငါတို့ကိုပြန်ပြီးတော့ပါလုပ်ပေးမယ်။လုတ်ကင်ပေးလိုက်မယ်။ကိုယ့်ဘက်ကချင်းမျောလင်းချက်ဖြစ်မနေဘူးလား။ သာသမီတွေဘက်ကကြည့်မယ်ဆိုလို့ချင်းငါတို့ရဲ့ဘင်ငါတို့ရဲ့မေယာငါတို့အတွက်ကိစ္စမှန်သမျှတွေကိုလုပ်ပေးခဲ့တယ်သူတို့တတွေမလုံးမကန့်နိုင်တဲ့အချိန်ကကလာကြတော့သူတို့ရဲ့အမှုကိစ္စမှန်သမျှကိုငါတို့ကပြန်ပြီးတော့လုပ်ပေးကြမယ်။သာသမီဘက်ကကြည့်မယ်ဆိုလို့ချင်းပရိသတ်ရဲ့သာသမီရဲ့တာဝန်ဖြစ်မနေဘူးလား။ကျွေးမွေးမပြေဆောင်ရွက်စီမံမွေးကန်ထိုက်စေတဲ့ နောက်တစ်ခုကဘာပါလဲမွေကန်တိုက်စေမိဘတို့ထားခဲ့တဲ့ဘာသာအမွေသာသနာအမွေကိုကိုယ်ကပြန်ပြီးတော့စောင့်ရှောက်မယ်ဟုတ်ပြီလားလူမြမွေရေးစောင့်နေမျိုးနွယ်မိရဲ့မျိုးရိုးအဖရဲ့မျိုးရိုးကိုပရိသတ်ရဲ့ကိုယ်လက်ထက်ကြလို့ရှိရင်ပို့ပြီးတော့ခိုင်မာလာအောင်စောင့်ရှောက်ရမယ်ကာကွယ်ရမယ်ဟုတ်ပြီလား အကယ်၍မိဘနှစ်ပါးအသက်မရှိတော့ဘူးဆိုလို့ရှိရင်ပရိသတ်ရဲ့လူမြဝေ၏နောက်ဆုံးကျေးဇူးကဘယ်လိုဆက်မလဲလူမြဝေ၏ဘာပါလဲကျေးဇူးစံနေဘယ်နှခုပါလဲပရိသတ်ရဲ့၅ခုတည်းဗျာဘယ်နှခုပါလဲအဲ့ဒီလောကမှာပရိသတ်ရဲ့ကျေးဇူးမဆက်ခင်မိဘူးဆိုလို့ရှိရင်ရှင်မဘာကုလမတ္တမြတ်ကြီးကနောင်တရတတ်တယ်ဘာဖြစ်တတ်ပါလဲ ယောမုံဘင်္ဂရဏိယောပိဇာသောကတုမိဇ္ဇတိသောသူကံတံပေတိဌာနံပိဇာသမနုတ္တပတိဘေကဝေပရိသလေးပါကျင်သာတသည်ချက်သမီးတို့ယောမုံဘင်္ဂရဏိယောခြင်းမိဘအသက်ရှိစဉ်အချင်းကကလာမပြုလို့လို့ရမယ်လှုပ်ကြွေးမှုပြုစုမှုစောင့်ရှောက်မှုမှန်သမျှကိုပိဇာမိဘအသက်မရှိတော့တဲ့အချင်းကကလာကြမှာကတုမိဇ္ဇတိတပံပြန်ပြီးတော့လှုပ်ကြွေးခြင်းသည်၏ တော်တော်အချင်းကောင်းအကောင်းတွေကိုကောင်းစွာသုံးမချမိသောပုဂ္ဂိုလ်အတွက်သူကန္တာနာပိစုံပန်သံသတ္တနတံသောဘဝတွင်မှာရရှိမဲ့ချမ်းသာသုခမှန်သမျှသည်တံသေးတိပျက်စီးသောဤပိဇာသမနုတ္တပတိအမေပိအသက်ရှိစဉ်အချင်းကကလာမှာငါကောင်းစွာမလုံးကျွေးမိခဲ့ဘူးရဲ့လို့နောင်တတပံပူပန်ရ၏။ ဣတိသောအာယတမပါကုလောရှင်ပါကုလမတေမြတ်ကြီးသည်ဩဇာကောင်းစွာမဲ့သွေဆုံးမတော်မူခဲ့ပါပင်တတိအဲ့ဒီတော့မတေသားရဲ့လောကမှာကောင်းတဲ့အမှုလေးတွေဟာကောင်းတဲ့အမှုလေးတွေကိုလှုပ်လှုပ်ရတဲ့အချိန်ကာကလမှာကြိုးစားပြီးတော့လှုပ်ရမှာဟုတ်ပြီလား
เอ๊ะเดี๋ยวมุเลก็ไม่ลุ้นนั่งได้จริงก็ละจะมาลุ้นลุยยาดได้จริงก็ละจะมาประเดี๋ยวยี่เปลี่ยนไปดอลลุ้นจริงเลยยาวมาละน้องด่าสุรากระดอประเดี๋ยวยี่ลุ้นได้ลุ้นได้มายาดได้ดาวไปไม่อาจจะเอาละตัวตัวเลยประเดี๋ยวยี่ลุ้นไม่ยี่น้องด่าเนี่ยลุ้นเลยมายี่น้องด่าทุจริตละกวยจริตละกวยไปเลยเข้าไปละ มีบ้านเนี่ยบัดดัดจีสุกอะไรประเดี๋ยวลูนั่นลูนั่นมันตีจ้าวละตัวนั่นแหละแบบประเดี๋ยวไอ้เด็กที่เล่นเนี่ยดูน้องกันเนี่ยลูกสองเจ้าจ้ารู้กว่าชาตัวเลยไหมกว่าชาวละประเดี๋ยวยี่เด็กชายมันจีเนี่ยซาดัดจีปรู้ว่าเลยแล้วก็มามีบ้านเนี่ยบัดดัดลูกเสียงอ่ะก้องส่งอุปมาการอ่ะซาดัดจีไปปรู้ว่าเลย อาซาดอเยวารินโยตัดดูอาซาดัดดูอาซาดอเยวามมุเอมิกาเบลัยเรนโยอภิปิเจเบมิตาดามินเยยตัดดูยันดูมมุเอเก่งกระเกะปะเรตัยยันดูพินีราซาดัดดูเข้าไปละปะเรตัยมุเอลาวิสโลจิยันบรูเนตุวาเลยเชนเดวะระบรูเนตุวาเลยเชนเดวะระกะปะเรตัยซาดัดดูบาลามิโอเดเล ดอนเรียนโยฮันเดวาราซาโฮฮีฮัมบะกาวันดาฮันเดวาบูโดบะเวดามีดอนเดนดีเรียนโยเบมิดารามินิโกฮันเดวาดับิดกาลาเรียนโยฮีเมนโลเลยบาฮัมบิงาเดลเบบะกาวันดามิอาเจงกรมยาโกฮันเดวาดับิดกาลาบูโดบะเวดามีบาลูเมบาลูเม เมื่อกับพี่ก็ตัดบิดอไปยังโลกว่าเรื่องงาก็พยายามก็ตัดบิดอไปได้ยังบาลูมาบาลีไอ้จริงใช่ไหมไปได้ยังอุ้งเบี้ยวจริงนะก็บาลีสุลูชินซาดัดก็เปลี่ยนบิดอเบี้ยวได้สักครั้งเลยพูดสักครั้งบาลีซาดัดก็เนี่ยบิดอไปได้ยังเช่นที่ว่าก็เปลี่ยนเบี้ยวเลยนั่นไม่ใช่บ้านเดียบิดอตัดนั่นตัดดาวเวซาบ้านเดียเช่นเบี้ยบิดอเราบ้าก็ไม่ใช่เดียบิดอดี นัดดาดาเวซาดานเนมโกกงมุมโอลาพยาอะไรสักอะไรประเดี๋ยวลูนั่นลูนั่นตีได้ตัวเราใช่ไหมใช่เวล่ะซาดาดากันเนี่ยที่ว่าดากันเนี่ยวิโดลาวิโดเบอร์เมงาเบมิดาระก็ได้วิโดเมลูกว่าเรงากาพยาก็ได้วิโดบาลูเมเอเดียจึงกังกะลามาประเดี๋ยวซาดาดาลูกก็ได้เสชาวเนี่ยเอเยเมลาลิกาที่ว่าดากูเบียนวิโดเบียนไรเดียนานุเมจัมบันดีบิดา นัดดาดาเวซาบันเนียเช่นเบียเมชันเดบิดอดีเบิดาพากิงกูนัดดาดาเวซาดานเนมโคกงมุโมลาพิยาเร่จูจินากาดาลิบจูจินารกายีซาดาดาฮาบเรดายโตดาบะลองลีบาลองลีบาลีตอนนี้อาเบียนเบียเมสโลจินอาริยาปกุอัลลองประเดี๋ยวบาลองบาลี อะไรอย่างพวกเราเจ็ดเดือนประเดี๋ยวตุยอดีเนี่ยเลยอะประเดี๋ยวบ่ลองยังก้องนี่มันเลยสุดาเส้นได้เข้าไปละตัวตอนแรกแม่ประเดี๋ยวดีวันแรกก็ตัวมีรบอยู่เลยเด็กจริงก็กล้ามาประเดี๋ยวดีวันแรกยังสก้าก็ดูดอลลังบุยอดีเนี่ยเสียละเราไปเจอเจนอะไรกันอีกเข้าไปละดีวันแรกก็ในบิดอเมื่อพี่ก็ได้บิดอเมื่อลูกว่าสุดาตัวเด็กเช็ดยังบิดอเบียวเลยเด็กเสียงพี่อาร์เด็กพี่ก็ด่าเนี่ยมันโคกงบุโมลาเด็ก เอาเวลาไอ้เรื่องประเด็นใจเย็นเดี๋ยวเราก็จะมีเราเบียดเดี๋ยวฮะเมื่อเดือนงาเบียดเราก็ว่าเด็กเมื่อกูมาเด็กเสชาวเนี่ยสิเดี๋ยวเมื่อปีก็เด็กเลี้ยงจะจงงาเสนอเดือนเนี่ยเสนอต้องเสนอเด็กสิเมื่อสุลูชีเมื่อเด็กต้องเสนอมาเมื่อปีเดียวมาเด็กเอ็ดลูสุลูชีเมื่อเป็นเช่นมาตั้งบิดอเมื่อสิ่งขันซาร์เราเมื่อเมื่อปีกูมาตั้งเช่นเป็นยังมาลงเนี่ยงาก็รับพยายามก็ตั้งบิดอ ฟังลงมาเลยพี่ยากันเราลูกก็ลงมาเบ้เรื่องประเด็นใหญ่เอ็ดีนี่ยาลิมาซาดัดดามาบาดายเนี่ยประเด็นเอ็ดีลิมยาสีนี่เมื่อสุลูชีนโดดรกันโดดทำไมด้วยเมื่อพี่ยาสุยจงลามเมื่อสุราเบลุยาบ่าวมาละโดดตอนเมื่อซาดัดดายดามาบาดาบาดานันเป็นประเด็นเอ็ดีลิรินเนบิดอนนี่เดอดว่าเจ้าที่ว่าจะกายนักกุมลายลายบุลา ไล่ไล่เด็กอดวจังบริยตายตัวดาวันสูเด็กเกอริยาอสเซนได้เลยเปล่ามาตัวบุล่ะ
มหาดาเวรินปิฏฐัตตุยีนะบาลောนัตตะกิโตตะบามิสินะโตปัตติหันตะมิสิเบโกยะถามหาดาเวรินปิฏฐัตตุยีนะอะจิมิกิงปะกิงติบาลောตังเงตะมิงเงตุโกนัตตะกิโตอัตตะปัญญาเตมะเปกะบุปะริตัยมะทานเนาะยีนะอะจิมิกิงปะกิงโตติบาลောตังเงตะมิงเงตุโกนัตตะกิโตอัตตะปัญญามะเตมเปกะบุตัมมาทาโตตัตตะมิโกอัตตะปัญญาเตมะเปกะโตมิกิงติเวรีตัตตะมิเอยยันตุตัตตะมิโกอัตตะปัญญาเตมะเปวุโซโลจิงปะริตัย ตาตมิโกอัตตปัญญาเต็มไปวุโซโลชิยปริตัยเอริมิเกหาตาตมิอั่วบาผิดตัวดาบาเลยยีนะอะจินภาเกติบาลောตังเงตมิเงโกนัตตะกิโตอัตตปัญญาเต็มไปเกบุตามีนาโตตาตมิโกอัตตปัญญาเต็มไปเกโตภาเกติตัตตะยุตาตมิอียันตุตาตมิโกอัตตปัญญาเต็มไปวุโซโลชิยปริตัยเอริภาเกหาเลยเวตาตมิอั่วบาผิดตัวบาเลย ยันตุဖြစ်သွားတာဘာဖြစ်သွားပြီလဲမိဘတို့ရဲ့ဝတ္တရားဘယ်နှခုရှိတာပါလဲဗာတွေလဲမကောင်းမြတ်တာဘယ်နှမျိုးလဲနံပါတ်တကမကောင်းမြတ်တာနံပါတ်နေကနံပါတ်၃က อัตตะตินเสเด้นัมเบอร์3ก็บาบาเลยอะไรนี่ก็ပြောจินน่ะปริตัยโลกมากูตาตมิหะปริตัยโลกอัตตะดิตัดทาผู้อย่าหลุอัตตะโลบาตาตาธนาเนี่ยอติดิแล้วเป็นปริตัยอติทาผู้อย่าไม่หลุอะผู้ล่ะโลกาตัดดิเบลาเป็นตัดเป็นตัญญาต้อแล้วเป็นบาตาตาธนาเนี่ยอติบาตัตตะอติမျိုးเลยเนเนไม่สรุจิยังปริตัยอติตาตมิด้วยตินเดบ่มะล่ะ ยีนะอะจิมิกิงภาเกติบาลောตังเงตมิงเงตุโกนัตตะกิโตอัตตปัญญาเตมะเปบุตัมมาตะโตตัตตมิโกอัตตปัญญาเตมะเปโตมิกิงติเวรีตัตตมิอิยันตุโตปินาโตตัตตมิโกอัตตปัญญาเตมะเปโตภาเกติละเวตัตติยุตัตตมิอิยันตุเตตะวามิสิปะริตัลลิมปะยะเลไนหันตะมิสิ เห็นตาโลยะแลไนเบกอเปลี่ยนตินัตโตปณิยะตะมะตินเตตะโลตะบามิสิปริตัลลิบายะแลไนนัตโตปัตติมะตินเตวุโลกะยะดีกะรีเตปะริตัยะบะลောက်เป้ยะณียะณีบาตาตาธนาเนปัตตะเตอติเลเรเนณีเมโซโลชิยังปริตัยะอะริตาตะมิโลกะยะแลมาบาผิดบาเลยตินเตบ่มะล่ะมะตินเตไนบุเตอะสาตะตะโลอติเลเรจิเล ဟုတ်ပြီလားအရိယာအလောင်းရင်ပရိသတ်ရဲ့အရိယာမဲ့ညာသောတာပတ္တိမဲ့ညာကိုရနိုင်တဲ့အတိမျိုးလေးရှိမနေဘူးလားသို့တော်လည်းပဲပရိသတ်ရဲ့ဘာသာသာသနာနဲ့ပတ်သက်တဲ့အတိလေးတွေကင်းပြီးတော့နေတဲ့နဲပြီးတော့နေတဲ့အတွက်ကြောင့်ဒေဝရကလာပြီးတော့ပြောလိုက်တဲ့အချိန်ကကလာမှာပြန်ပြီးတော့တွန်းလန်းနိုင်တဲ့အတိညာရှိလားအဲ့တော့ပရိသတ်ရဲ့သမိုင်းတွင်နေတဲ့ဖြစ်ရဆိုရေးကြုံမလာရဘူးလား เอมรณตายะเอติโลเนเปมิตรามิญญีโกตัปปิตกะลาสัตตะตะเมเบยินผิดแก่บีบาผิดแก่บีวะเลยเปมิตรามิญญีเตระเนมาเวปะเรตัยะอสัตตะตะและอภิเอผิดแก่นี่เวเปมิตรามิญญีเตระเนมาสัตตะตะบาผิดแก่นี่วะเลยจุตุวะตะกะได้จ่ายสิ้นซะเดกะยีจ้ะล่ะเตยะหลอมญันปะเรตัยะดิขิโลซ้อกูรอมวยนายะตึกก้อมมาเวล่ะ ဟုတ်လားအဲမိမိကပရိသတ်ရဲ့ဖခင်နေရာရောက်လာပြီဆိုတော့ဇတတကဘယ်လိုအတွေးလေးရောက်လာလဲဘယ်လိုအတွေးလေးရောက်လာလဲငါသည်ငါသားသမီးကိုငါကချစ်မြတ်နိုးသလိုငါအဖေကလည်းပဲငါကိုချစ်မြတ်နိုးလိမ့်မယ်အတိလေးရောက်မလာဘူးလားအဲ့ဒီလိုပဲနော်ဒီခေတ်လိုပရိသတ်ရဲ့တရားလောက်များစောမွေးလိုက်မယ်ဆိုလို့ရှိရင်ဘယ်လောက်များကောင်းလိမ့်မလဲမသိဘူးဟုတ်လား ပရိသတ်ရဲ့စိတ်ပြီးတော့တွေးကြည့်လေဆံမိဘရှိနေတဲ့ပုံကိုယ်တွေငါသည်ငါသားသမီးကိုငါကချစ်တယ်လို့ငါမိဘကလည်းပဲငါကိုဘာဖြစ်မှာပါလဲ
ငါသာသမီကိုငါကကောင်းကောင်းစားစေခြင်းတယ်လို့ငါမိဘကလည်းပဲငါကိုငါသာသမီကိုငါကကောင်းကောင်းဝေစေခြင်းတယ်လို့ငါမိဘကလည်းပဲငါကိုဒုမနေဘူးလားပရိသတ်ကြီးသို့တော်လည်းပဲပရိသတ်ရဲ့ဇာတသက်ဒီမိဘပေါ်မှာထားရှိတဲ့မေတ္တာတရားမိဘရဲ့မေတ္တာတရားကိုသိမြင်သိညာတော့လည်းပဲသူရဲ့သိသိနောက်ကြသွားပြီလားနောက်ကြသွားပြီမို့လားဘာလို့ရတယ်လဲ ဘာလို့ရတယ်လဲပရိသတ်ကြီးဘာမှကိုလုံမရတော့ဘူးလှုပ်လို့ရတယ်လားအင်းဒါကြောင့်မပရိသတ်ရဲ့ရှေ့ပညာရှင်ကြီးတွေကအဖာကောင်းသားအပြည့်များဤသာကောင်းအဖဘာပါလိဖြစ်ခဲစွာရှင်တဲ့လောကမှာပရိသတ်ရဲ့မိဘကောင်းစားတဲ့အတွက်ကြောင့်သာသမီကောင်းစားနေတာနေရာတိုင်းမှာမတွေ့ရဘူးလား ဟာဒီကောင်တိတ်ကံကောင်းတာပဲဟေးသူ့ဘေကတထေကြီးဆိုတော့သူ့ဘဝမှာဘာမှကိုမပူရဘူးဒီလိုမှပြလိုက်တာရေဘာမှကိုမပူရဘူးဟေးလက်ညှိုးညွှန်ရရေပြစ်တဲ့ပုဂ္ဂိုလ်ပဲတိတ်ကံကောင်းတာပဲဒီလိုမှလားပြလိုက်တာရေဟာဒီကောင်တော့ဟေးအစဉ်ပြေလိုက်တာသူ့ဘေကလိုလေသိမရှိသူ့မေကလိုလေသိမရှိကိုထားတာအဖာကောင်းတာအပြင်များရေသားကောင်းအဖဖြစ်ခဲစွာရှင် မိဘကောင်းစားလို့ရှိရင်ပရိသတ်ရဲ့တေချာပေါက်ဘုရုအတွက်ပါလိမ့်။ဓမ္မံပြမိတော်မိမေသာသမီကောင်းစားခြင်းပရိသတ်ရဲ့မိဘအတွက်ဖြစ်လာပါမလား။ဖြစ်လာပါမလား။မဖြစ်လာတော့ဘူးပရိသတ်ရဲ့ဟုတ်လား။မိဘရှိသေးတဲ့ပုဂ္ဂိုလ်တွေတတိတရားလေးတွေရှိသေးခြင်းလို့ပရိသတ်ရဲ့ဟုတ်ပြီလား။ရှေးတုန်းကပရိသတ်ရဲ့ဖျားအလောင်းကေရာသခြေမင်းဆိုတာကြားဘူးတယ်မို့လား။ ခြေမင်းကပရိသတ်ရဲ့ပုံနာရဲ့စဘာခင်တက်ကနေပြီးတော့စဘာတွေစားစောင်းနေအာမရဝပြန်ကြတော့ဘာလို့သွားလဲယူသွားတာယူသွားတော့ပရိသတ်ရဲ့ပုံနာကနေပြီးတော့ဗာမေးတယ်ဟာခြေမင်းလောဘကြီးလာပြီလားသင်ဒီမှာလည်းပဲအဝမ်းပြောအဝပြက်စားတဲ့အိမ်ကိုလည်းပဲယူသွားတယ်ဆိုတော့ခြေမင်းကဗာပြန်ပြောလဲအသင်ပုံနာတဲ့ကျွန်ုပ်ရဲ့ဘဝမှာ จุ้ยติ่ละฉะยะดโลจุ้ยหองแลจุ้ยหองแลบ่ลอกยะบะเลยเสร็จยะเดะจนุเตะบวะมาจุ้ยติ่ฉะโบจุ้ยหองสะพุยันด้วยฮอดิสะบากั่นเลโกบ่ลอกตวาดะเลปะเรดัยจุ้ยหองสะเดะโซรากะมีบะโกจุ้ยดาจุ้ยติ่ฉะเดะโซรากะตาตะมีโกจุ้ยดาตาตะมีโกสินนาตาตะมีโกเป้ดา ပရိသတ်ရဲ့ကိုကိုကိုပြန်ပြီးတော့မေးကြည့်လေစာကျွေးဟောင်းဆက်တာနဲ့ကျွေးသစ်ချတာဟုတ်ပြီလားကျွေးဟောင်းဆက်တာနဲ့ကျွေးသစ်ချတာဘယ်ဟာကိုပို့ပြီးတော့အာသံတယ်လဲဆိုတာဟုတ်ပြီလားကိုမှာပရိသတ်ရဲ့ဇာဇာကောင်းကောင်းလေးရှိနေပြီဆိုလို့ရှိရင်ပရိသတ်ရဲ့အမေအဖေနဲ့ကိုအိမ်မှာရှိတဲ့သားသမီးနဲ့ဘယ်ဟာကိုအရင်တတိယတယ်လဲဆိုလို့ရှိရင်မှန်မှန်ဖြေမယ်ဆိုလို့ရှိရင်တော့ ဟိုကောင်ကငယ်ကောင်ကဒါမျိုးဆိုသိကြိုက်တာဟုတ်လားအကြီးမကဒါဟင်းမြန်ချက်လို့ရှိရင်တော့ခေါင်းကိုမဖော်တော့ဘူးဒီလိုမို့လားပရိသတ်ကြီးအော်အမေကဒါမျိုးလေးဆိုစားခြင်းမှာပဲတွေ့ကြည့်လေစမ်းပါခုနဥစဉ်ပြောခဲ့တယ်မို့လားငါသည်ငါသားသမီးကိုကောင်းကောင်းစားစေခြင်းတယ်လို့ငါရဲ့အမေဟာလည်းပဲငါကိုကောင်းကောင်းစားစေခြင်းကဲ့မှာပဲ ဟုတ်ပြီလားငါသည်ငါသားသမီးကိုကောင်းကောင်းဝေ့စေခြင်းသလိုငါရဲ့အမေအဖေကလည်းပဲငါကိုကောင်းကောင်းဝေ့စေခြင်းကဲ့မှာပဲအဲ့ဒီအတွေ့လေးကိုပရိသတ်ရောက်လာတဲ့ဆိုလို့ရှိရင်စောစောကတည်းပို့ပြီးတော့မိဘစီကိုရောက်သွားလိမ့်မယ်မရောက်နိုင်ဘူးလားပရိသတ်ရဲ့တခြားကြည့်ပါတို့ဒီကနေ့မှကားရှိတဲ့လူတွေအများကြီးပါဟုတ်တယ်မို့လား အာဖေကျွန်တော်ကဒီမော်ဒယ်မကြိုက်ဘူးဗျာဆိုလို့ရှိရင်နောက်မော်ဒယ်ပြောင်းပေးဖို့ကမိဘကဝန်လေးသလားသူမကြိုက်တဲ့မော်ဒယ်ကိုပရိသတ်ရဲ့နောက်ဆုံးဘယ်လိုစီးတာလဲမိဘပဲစီးတာပါဟုတ်တယ်မို့လားငါသည်ငါသားသမီးကိုကောင်းကောင်းလေးစီးစေခြင်းသလိုငါမိဘကလည်းပဲငါကိုကောင်းကောင်းလေးအဲ့ဒီအတွေ့အလေးတွေရှိလို့ရှိရင်ပရိသတ်ရဲ့ဘလော့ကောင်းမကောင်းမှမသိဘူးနော် ဒါကြောင့်မပရိသတ်ရဲ့ဘုရားမြတ်စွာဘုရားရှင်ကိုရမြတ်ကဟောခဲ့တယ်ကတ္တနုကတိကောလောကောလောကတိကတ္တနုကတိကောရှေ့လူရဲ့နောက်ကိုအစဉ်လိုက်တယ်လောကကြီးကပရိသတ်ရဲ့ရှေ့လူရဲ့နောက်ကိုလိုက်တယ်ဘယ်နောက်ကိုလိုက်တာပါလဲရှေ့တုန်းကမွေသားမိနှစ်ကောင်
ขี้ตั้วล่ะยินน้องก็ดามวยมาจี้อ่ะตะกองเนี่ยสิดาตะกองเนี่ยสิดามวยอ่ะตะกองเนี่ยตั้วดอกปริตัยยะตุเปลุตั้วเลยสุดาตุไม่ติดอูบ่มวยสุดาก้าวตั้วดาล่ะဖြောင်းตั้วดาล่ะဒီနေ့ကျတော့သာသမီလေးရလာတော့တမ်းပြင်းနဲ့ရောက်တော့တဲ့မှာခီးတော့တော့မွေမာကြီးကနေပြီးတော့ပริตัยยะသာသမီဘက်ကိုလှဲ့ကြည့်တာလှဲ့ကြည့်တော့သာသမီကပริตัยကောက်ကောက်လေးတั้วတာလားဖြောင်းဖြောင်းလေးတั้วတာလားအဲ့ဒါမွေမာကြီးကမေးတယ
ทีนี้มวยตาลีอ่ะปริตัยเปลี่ยนพี่แล้วเปล่าเลยอมีเนี่ยอมีแล้วกอกๆจีตั้วนี่ล่ะเว้ยฮล่ะมวยตาลีอ่ะเป็นแล้วเปล่าเลยอมีแล้วกอกๆจีตั้วนี่แล้วตาลีกอกๆจีตั้วเนี่ยย่ะล่ะเว้ยเด้แกด่านึกกะดิก็ลอกๆลอกๆกะดิกะด่านึกกะดิก็ชิลุเยนอกกูอศีลไล่เด้ชิกะลั้นจองกูนอกกะไล่ตาปริตัยลอกะเยตบาวะบาตบาวะว่าเลย โอ้ยยังน้องก็ยอดยามากกวิตาสูเรลุงเอลี่เดียวสิเดตอนนี้เราปฏิบัติยังมีบ้านนบากุลลูจุนี่เด้อภิโอจิกุลลูจุนี่เด้อกวิตาสูเรลุงเอลี่ไอ้น้องจ้ะจานาเด้อเชิงกากาลาจาระปฏิบัติยังช่วยมาเนี่ยภูจิเนี่ยมาเด้มาเด้อเราตาลีเดียวยาเด้อเชิงกากาลาจาระช่วยมากันนี่บิดอภูจิกุกงได้ดอกเดี๋ยวเยาจากาเล่ช่วยมาเย่ไม่มาเย่สกากุนน้าเวน น้าเวนน้าส่งช่วยมากับประเทศไทยยาสัตว์ทำไปเลยเด้อกูเด้อกูเอาไปเนี่ยนิมาลาจมันเนี่ยนิมาลาจมันเนี่ยนิมาสุลุชิ่งกูไปกูทุเรศอกูเอาไปเนี่ยนิมาสุลุชิ่งจมันบาลูเมะไม่เอ็มยันตัวเราเมะสุดาประเทศไทยยันยามาเลมยันเนี่ยตุ๊ดตุ๊ดตุ๊ดเนี่ยได้ไม่ยากละไม่มาเพื่อจะบอกว่าจำไปเด้อกูเด้อกูเอาไปอัดเดลจีบีดีจัดเอ็มยี่สิ่งอะไรไม่มีโน้บุซาร์ไม่ซานเนี่ยโน้บุป้ามันเนี่ยมาลงเนี่ยโน้บุเด้อไอ้ดีดอ
ตาก็จ้าล่ะบรู้ว่าจ้าล่ะบาลิตาก็จ้าล่ะสุดแล้วคราวนี้ก็อภิโตตั้วยะตาไอ้มาไอ้ตรงนอกตะนี้จ้าแล้วญาติก็อภิแน่เมตัยเม็นถ้าเราก็ตีได้ด้วยจ้าวนอกตะยะอภิโตตั้วรอปริตัยยะตาก็ท้าเกลุไม่ย่าတော့อภิอ่ะตอตั้วเมสุดแล้วอโพก็เลยขอขอตาอะเต็นไล่ตอตาพี่มีโพตรงหยอดตอได้ก็ตั้วตะนี้อ่ะยอดตอปริตัยยะอภิลุได้ปกโกก็จินตะจินตู่ล่ะ ဘာလို့ဘို့လဲအဖေကိုမြုပ်ဖို့ဘာလို့ဘို့လဲအဲကျင်းတူးနေတဲ့အချိန်ကာလမှာသားကသွားပြီးတော့မိတာအဖေအဖေဘာလို့ကျင်းတူးတာလဲဆိုတော့သားရဲ့တဲ့မင်းရဲ့အဖိုးကိုကြည်လေးစမ်းနဲ့မျက်စိရဲ့လဲမမြင်ရတော့ဘူးတဲ့လှုပ်လဲမလှုပ်နိုင်တော့ဘူးစားလဲမစားနိုင်တော့ဘူးပင်ပန်းပါတယ်ကွာတဲ့ဒါကြောင့်မင်းရဲ့အဖိုးကိုဟောဒီကျင်းကြီးထဲမှာအဖေသိထားခဲ့တော့မလို့တဲ့ဟုတ်လားအဲ့တော့ပရိသတ်
balut awalnya. Era mereka daya pegang mira, hekau le mejin balut dura le. Tiada mereka daya dagan ibu yang biru jelek dia pilih. Abi ya apa gua canda zizine adua jauzine mami udah lo jono le be apa gua balut me. Jine gua mjo me, era mereka daya loka sura selu ya doa lanjang gua lay menibula. ก็เด็ดแต่กูบอกว่ามาบริได้ยังช่วยเดชชาติเนี่ยช่วยห้องสระเบะหากบุญยาตัวบุตรตัวบุตรตาบุตรตาบุตรมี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 บุตรสุดรู้เสียงบริได้ยังกูตาทำไม่กันเลยไปดูผู้พิจารณาเลยตัวตาทำไม่บุตรพิจารณาไม่บริได้ยังอะไรเดชชาวบ้านไม่เดชชาวบ้านอาจจะแต่กูจะเช่ามาจีเนี่ย อาจจะแต่กับเรื่องใดตัวยาดาเลอุดยาบดาสุดาดากเลมวยโลมีว่าอย่างมีดากอดีเป็นตัวยาดอเลเบียนอะไรน้องตาฮะบ้ามาตัวไม่ยาดอวุต้องเลยยาดีละที่เราไม่ได้ใจอารมณ์ตัวเนี่ยจะเด็ดดามียาบลาตัวบาตัวบาลีเป็นนิมาฮอระจำมูลลาบินิมาฮอระอดีตจำมูลลาบินิยาอาจจะแต่จุดใดยาดเนี่ยเว้ยปลุกจุดใดยาดอะไร มีอาสวามีอาเชิงกรมีอาทางก็จัดแต่นกันนกบัดอ่ะช่วยยานีเนี่ยมีอาเชิงกรมีอาทางก็ยาวราดอปเรตได้ยี่มีอาเชิงกรมีอาเยี่ยมมาตั้งอารมณ์เนี่ยมีรอนี่ละปัตตามะมาจ่ายเอาเอริยาเชิงกะกะละมาจัดแต่ยี่สิ่งเดียวมาเป็นลูกจังโบราณเลยสุลุจีงาดาลีฮอริตังอารีลูกยิ่งนี่ยังก้าวมาเบ้เลยเป็นลูกจังโบราณเลย งาตาอุริยาบาราฮอริตังอารอริโลยิ่งนี่ยังก้าวมาเบ้เลยเป็นลูกจังโบราณเลย
เออตัวซูยเนี่ยอันใดแม้เฉยหน้าอยู่ยาวเลยเฉยหน้าจะรู้ดีอะไรก็เส้นอะไรห่างอ่ะเพื่อจะได้ก็พบเจอได้ไปมีตาละก็ได้ไปโดนนั่นหรือด่างานเลยไปเพื่อจะได้ก็ได้ไปโดนนั่นอยู่มาเพื่อโดนเมื่อสูบไปโดนดูเลยไปยันตาเลยดามุลาแค่ด่านุกันดีก็ล็อกก็ล็อกก็ล็อกกันดีแค่ด่านุกันดีก็เชื่อลุยนักกูบาลูบาลีเส้นไล่เด็ด ก็กันไปได้ยังก็ตัดมีเด็กก็เลยมาเสียจริงๆสูรุจิ้นดูดูเทปูบีดอกก็ว่าบาลอยามาเลยเลยมาเบียยามาเข้าไปละน้าวได้เดี๋ยวบ้านยาสวามยาจิ้งก็รู้มีกับเบลโฮจัดเลยมาดาวินบิดาดัดดูยีน่าบาลอนัดเด็กิดอ่ะยีน่าเอเจมิกิมบังกันดีบาลอนัดเด็กมีก็นัดเด็กิดอ่ะดับยันเด็กไม่เบื่อดามาดาตัวบิดาดม ตาดมีกว่าตาเบียนยันเดมเบเดมีบ้านนบาดีตาดูตาดมีเยี่ยนดูเลยโลกาดีเดนเนอดีเดกูดีท่าเดนตลอดประเทศไทยบาดาตาดนันเนเบกาดีเดนดีได้เดอดีเลยเดมเบบุยามลูอาบุลาเอ็ดิลลูอาเดลูตาดมีเดียเสมาโกยมีบาโกเลเบประเทศไทยกูกูรังก์สัมผัสเช่นนี้องจินตงบุมลูอาบุลา โอ้ยยังน้องก็อินเดียมาตัดยาวเนี่ยมีบ้านนะบ้าอภิเษกอายุเท่าอภิเษกบาลูบาลีอายุเท่ามาบ่แล้วในได้มูบีโดนในได้ดันนี่จะต้องไปได้ตั้งกับยามพิจิตรนะอภิโกตัวตอนแรกอภิพิจิตรเราพิจิตรยาดละยาลูกก็ไม่ยาวทีเดียวดันนี่จะต้องมีการในบิดาได้ยี่บาลีตัวเวลีซาตุระไม่จะน้องมาอาดูยาสุไม่กูพิจิตรเลยด่ะ เปลี่ยนเปลี่ยนเลยเด้อพี่อ่านไม่ดองเอาเด้อดีกว่ามีบางคนเปลี่ยนมาเด้อก็ไม่มีมิวเลยไหมเข้าไปละไอ้เราเปลี่ยนได้ยังได้ไม่กับเปลี่ยนไปเราอะไรได้เปลี่ยนไปเราเบียวเด้อพี่เด้อมีบางคนเปลี่ยนมาแล้วจะน้องมาบูเด้อไม่ก็เปลี่ยนมาในร่างกายมาพี่เส้นในร่างเด้อเอาละแล้วเราจะมาไม่เอาพี่ก็ลูกจีนในร่างเด้อลูกจีนในร่างไม่ก็พี่อ่านในนั้นในร่างยามพี่ในร่างเอาตัวจังบุเข้มงวดเสียบางคนเปลี่ยนมาแล้วเนี่ยดูพี่ในบีเด้อ เช่นไหมเนี่ยบุล่ะเอ็มบาร์ได้ยังโลกมันน่าดูได้ยาได้จัดเลยดูตัวเลยเบอร์เอ็ดีน่าดูดีลูไม่ยังน่าดูมือเบลูเลยไม่ยังน่าดูพี่นี่ไม่สูรุจิยังบริได้ยังดำบุไม่ชิบุล่ะมีบาบอมาดีได้เดียดีเลดีลูได้ลูได้สิจัดเดอดูตัวเลยเบอร์เอ็ดีอดีเลดีมีบาเบสเซนได้เจงกะกะลามาบริได้ยังบุบีรอเซนได้ลานิเมสูรุจิยังกูเอ็ดเวบุบีรออาจูจิตุไม่มีอาบุล่ะ พี่อาจารย์ก็รู้มีอะไรแต่ดงว่าตอนนี้ต้องอาจารย์ก็รู้มาตาอุทิศดีเสียดงว่าเสียจังตัวมาพี่อาจารย์ก็รู้มีอะไรแต่เรื่องต้องในทางเนี่ยอาจารย์ก็รู้จักรู้บุญน่ะอุจิตยากรรมยศว่าพี่อาจารย์ก็เลี้ยวจานนี่เลยยศว่าพี่อาจารย์พี่อาจารย์ได้ไปดูโหดีตาอุทิศมีอะไรก็ชี้นี่เลยบุญน่ะจีบาเป็นพี่อาจารย์แต่เวลามาตาเลี้ยวชี้เลยพี่อาจารย์ตาเลี้ยวเนี่ยดวงวิญญาณเสด็จชี้เลยพี่อาจารย์ ตาเลี้ยวไอ้น้องจ้าตอนเด็กเชิงกะกะล่าจะต้องเวชเสด็จกว่าดีเอ็มยาคุยเวบีเด็ดเบลเลยเด็ดด้วยจ้าแต่พี่เรามาบ้ามาไม่ชีรบุพยาเด็กคุกเชิงกะเด็กเสียงพี่อาดีเด็ดแต่พี่เราต้องวีรสานียาละพัลลุนียาละวะเลยบุญนาจิกาเปรตได้ยัดตัวว่าอย่าจงนียาเด็กดูการีเวรนาเด็กกบยาจิงกรมยาโกชะ พี่อาจารย์ก็รู้มีการดีรับปูนาจีบอมาชินี่เด็กขันซ่าเจริญเยกูซาบริได้ยังการทารีงากระดาษเต็มไปเลยการาบันการาบาลีปูนาจีเด็กดีการงาตการาโกเต็มจูซาบิดอเจลูซูลูเวชีเดนียามาตัวบิดอยูซูซูบิดอบริได้ยังพี่อาจารย์ก็รู้มีการการาบันการาเต็มไปได้บาลี เยหิจันเดินนันเดินยืนเดินสัมบวามิจิตาเดมันดาเดหิตัมโบซาตาวาวาเรนดิตุกระดังเยหิอาจินตาตมิโดติจันเดหิมุยพวาลาบิสโลจีนันเดตันจันโนนิตเดเขบาเบอีโลกามาบริตาเยตัตมิเลมุยลาบิสโลจีมิบาริวันตาตลาวันเนตละวันตาเลดากุตัตมิเดหุลา เยี่ยหิสันเดียนันเดตันเยี่ยเดินสัมบวามิสิตาเยี่ยเดินสันจินตัตมิด้วยอดเวลเบบวมบวายจวบวิสุชันตาจิงโกเอสิตันลุลันดาวดาเกบาเวอีปุณณจิกาปเรตายตาอุติมิวเรกาลุสุลุเวเดมามยสวาปยาเต็มเบลิเดการาเลโกยสุปยานิราเอริปเรตาเดมาเลตุตาเดตุช่วยมาเดตุมีเดกโลนสินิราไม่ใช่เปล่าปเรตาจิกมียาเดลโลกามาจโน มีบารียาดัตมีมุ้ยลาวิสโลจีเนตเตวันมยาเคจาบาเร่เด
Eri tadami deya bawaya biesun cue wa mugo lula dulu cendo lebe lula kebare yehi zani nade da yede zambua mezi da yehi ajen tadami dodi zandehi mui bua mi do labi zolo jie nade da cendo nede wa miau kebabe i yede zajen tadami doi lebe bawong bawai biesun cengo ezi dan lula kebabe i Dendo tatami dodi darehi tame ya donen tambo zadai men yue maya jonogo takwe tindu kena wego warindi iwa dami jagung negeto warindi dami jaligo i ada yua jila bisuro kamiare jenung ma bamale mesiro busuyo eri tatami diga jonogo kwe dagongo odolo ogong jabi de breda ye belun logong jabi Dakwe di tukara wago warini iwa damye jagung dake Dakwe di tukara wago warini iwa damye jagung dake Do manjo nogo warini damye jaligo i Miwa boma sajire sirna mida pridaye shiro shirawe Tuto lebe akha alio do takha dari jalo jing oda jare Oda bula u oda dawe Tadami ala miwa go omida shibula Miba gago breda ye tadmi omira mesibula ho ye nonga tiho ma tiho joma mo chode a cheng gagala ma do twa me so de ta go a me phit de pogo ga da mye da a me ga ta ye ma twa ba ne mo chob pi ta de twa me da ma ya de a son breda ye a me phit tu ga pyo le da de law ta ma ya de kle do de ma jwe khat ba si do de ma ba phit ba si Dami yada galiya breda ye dore dwali de a cheng gagala jado a mi biolai de a dan siya cue yanda konga tugu man song jini da. Dida breda ye edin tanga senza de ngaye medi ngago de ke ti je jine sedana si de sulu si ye edi cue ji ya ku ngago kata pasi. Habi la ngaye medi ngaye gongza ye edo meda sedana ne biolai de sulu si ye edi cue ji bian le dwa pasi. Desa sulai dana debiana breda ye kame joji ha kati ye la miba ga obi onya dolebe miba ora di breda ye desa tai bare tai bula tata mi di ora jado breda ye do tata bani de tata bani miya lebia mi bati da jalo niya daga wim birot tilo lemo la api ga api bati da do api do ke donga lo mo bu Tilo yin mo la daga yiri. Eri ro bere da ye mi ba ne da mi ora shi bin shi nya do le be mi ba ora ja do mi da dan ba bi do da mi o dan ja do da dan ba ni de ba ne ba dan ba ni da ja mo bere da ye mi ba de go be do ma o mi o ma ju sa ba ne mi ba go ma o mi ba se ne ba phet ba se ne Luha mereta ye ada jila visolusi kelip yang pih dora ada jila yang bapih dawali kelip dia gua mereta ye hello ngoli desolusi maya itu umi itu lagi mudah bula caw dora ada jila ada miba dia le mereta ye ada jila visolusi gua kelip si yang pih dora ada jah lulu ange biro lada Amang ibu la, eh di lo angin ni dia cengka kalama pereda ye kuga omi le mesulu je ye mi ban na babi wane ya re de babi ya bale kesu me mi bagu mu ong au mu kue gale ne be madu mi bagu omi yang bane du dame mi bagu mu ong au mu Kwe gale nebe madu Kwe lumba wa Mepye chenga Mi ba yudeja Kwe lumba wa Mepye chenga Mi ba yudeja Kwe luluda Mepye lunya Mi ba lujweta Kwe lo luda, mabye lo nya, mimba lo jweta. Bunaji ka pareta ye pareta de ma tu dali ya le pare tu dadami mi dazu de le bani de chinga kala ma tu miya swa piya chin kuro miya ka mi ba ya ma kan zambi do pe la de gara le go shio so piya ni da.
Hobela, yehi zane nade zaye de zabawa mezida, de manda de zamboza bawa waren de tugara, breda jigamia janodi, logamata de mide mui pala vizoloji, jeno wamia wanda pikebade, jeno yanda de mide ya bawa ye bizon joa mugo lebe, jeno lula down da gebuware, aku jeno maswan nindo de chinga gala jara da de mide ga jeno go biambi do. Ogonyabi de biambi do balo gonyabi andanda gida manza manda da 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 di bandade rekanda boda rumbe na de zahandi wayo gada sama yaisanya gondo andanda durogo moja gondo rekanda baludo di boda rumbe na da da me iadembe Majono go da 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 di pe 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 hu yin ba da di byo su ke ja wa be ko yi de do ta ta mi do ti wa yo ga da ta ywa ji yin jin do ya ni do ma jono go sa han di sun pye ja si ko yi pye ta ji ka mya da ka mya lo le ta de ta mi dwe ne ba be de nge nge dong ga pe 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 me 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 lo ti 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 ta kho ga de ba zat de ya a khu ja do jono go ba pye ko mi Ong ao gong mi de breda yin ba lo gong mi an do wa zin no nei bo ko karana ba ni ye di pa la ga na pi da de do pa ra ra re tu bhikkhati zin no a ta ywe chin yin pi ro ni do nei bo ko khain sa ywe ma ya do a do myin ko karana sa sa ma pa ni ye di i wa phe tha khan ya de lo myin le de ba breda ye myin de ka pi ro khain ya de Dore ma bare da ye noa re ma le ya kanyo ni ma kanya bula e kanyo me yara bu a da yo a ji da bi solo che e di noa re e di mi ni le di kan za ya da ga a sa u be do ma ma sa ya bu de ba ma sa ya bu le bu zin do do ma bare da ye noa re o la bi solo che noa biu le di sa bi de a che ga ga la ja lo che jan na le go na o ji da lai di lo phit la da ho bi la Ko lo nai nai a cheng ka ka la ja do pare da ye a sa u sa ya de ma lo nai nai a cheng ka ka la ja do a sa u sa ya de la an do wa zin no ni bo ko ka ra na ba ni ye di zin no o me mi ro ne do ni bo ko thong sa ye me ya do a do mi di ka ra na sa sa ma ba ni ye di i wa phe tha khan ya de lu Palagana tamai doyi bida papi do tiro jeno puji gulebe para doa de do duro ba doyi eindo na beke di daun sami do ne ya ba be i pere da ji kamiare loka ma lo ma lo nai no de noa de mien de ga asa kwe ma pe be ya de lo de jeno a puji ha lebe a lo ma lo nai do de a doa jomo a kuro daun sa ne ya de ba lo ne ya de Pareda ye loka ma da ywa ji la bi so lo chin ko a lo lo nan de la tu mya ain no taung ma sa ya ba wo to to le be pareda ye be ma twa taung ha ko ain ko do byan taung ya da be ma taung ya hu la taung ya da ba be pareda ye ko taung ne a chain ne tu ro taung ne a chain le ko to to de nai shin ji lai to to de ka le tung ngai bwa do nga pareda ye a me phe ko ma pu sa ka bu la Ame si mama di ape si mama di pare da ye si si me si ye ko bu za ra ko ame pe ga ma pe bu la ko bya mi ro taung ya de a chin ka kala ma pare da ye ame pe a ta ywa ji la de a chin ka kala ja ro ko si ko bya mi ro taung de a chin ka kala ja ro ji ji byu byu pe nai ja wa si ho bi la ko taung de a chin dong ga ji ji byu byu pe ka da lo ame ye san na a phe ye san na ko le be ko a le ja ro bya mi ro Pi be bu ya mbare ta ye won ma le ja ba ne hon le ni lo ya ba ma la dan do wa kida me the yo yin sin buddha anatta wa balagana dan do wa kida me the yo yin sin buddha anatta wa sandan bi gona wa rin di adho sandan bi goguran me ya jano ye dan do da we tin te yo mya la ba be yi anatta wa ago ye ma ya do yin sin ta ta mi do ti anatta wa ma mya ja ba go a pho ji ga taung we le ko kan yin pi do pa re ta ji khmya de jano ma taung we le ta chang si ba de ho di taung we le ga jano bwa a twa do a kaung song ba be de chou ta de ta mi de po pi do
aku yarere balo ya bale sanami godan wade dia do sanami goguda sanan janda do gonan nwa go lebe wade di damye naim babe yi ado sanami goguda janda do kwe go lebe damye naim babe yi jeno ye lete ma tangwe le shini de solution kamyare nwa yain do lebe kagwe naim de kwe yain go lebe kagwe naim de de daja jeno bawa raga do tadami de te တောင်ဝေးလေးကပို့ပြီးတော့မြတ်ပါတယ်ပြဒယဘာကပို့မြတ်ပါလေအန္တကရေဘုရေဟောဒီကံမီတဲ့ကာရမေရတိတန္တသာအနုဘဝေနခလိတဝပတိထိတ်တတိအန္တကရေမောင်နေတဲ့အချင်းကကလာမှာဘုဒေရှင်သောအဘောဒီဟောဒီဖြစ်ပါပေ၏ကံမီတဲ့နယ်လာစွာသောချက်ကံဘာနွာကာရံထောက်ရတရားကိုဧရတိရနိုင်ပါပေ၏ သာသမိတွေရှင်းဝင်ရှင်းရသောလည်းပဲအမောင်နဲ့မဲတဲ့ကိုသွားမယ်ဆိုလို့ရှိရင်တောင်ဝေးကိုအာကိုပြီးတော့သွားလို့ရတယ်တဲ့သာသမိတွေကအာကိုလို့ရသေးရလားတန်တသအနုဘဝေနကလိတဝပတိတိတ်တတိကလိတဝလက်ချသွားပြီဆိုလို့ရှိရင်လည်းပဲတန်တသအနုဘဝေနတောင်ဝေးရဲ့အကူကြီးဖြင့်ပတိတိတ်တတိပြန်ပြီးတော့ထနိုင်၏ ကျွန်တော်လဲသွားပြီဆိုလို့ရှိရင်လည်းပဲတောင်ဝင်းလေးကိုကန်ပြီးတော့ဘာလို့ရတာလဲပြန်ပြီးတော့ထရပါတယ်ဆိုပြီးတော့ဘုရားရှင်ကိုတော်မြတ်သင်ပေးတဲ့ပရိသတ်ရဲ့ဂါထာတွေကိုပရိသတ်ရဲ့လက်မှာတဘုတ်ပြီတဘုတ်တဘုတ်ပြီတဘုတ်ပြန်ပြီးတော့ရွတ်ဆိုပြတဲ့အချင်းကကလာမှာပရိသတ်လေးပါရဲ့လက်မှာရှိတဲ့သာသမိတွေကပရိသတ်ရဲ့နောင်တရပိသက်ကလာအရိယဖို့ကြီးကိုလာပြီးတော့တောင်းပန်တယ်သာသမိတွေ
naung da ya da be. Hari bonaji ya dalai ya oleh pereda ye naung da me ya bula. Dodo lebe pereda ye zada da naung da ya da cengka kala jado api pide be mi dara be ye mem ya ji si de ya la. Mesi do de adwa jang pereda ye ya be ya nya do lebe tu ye naung da ba dong ya de dale. Ba dong ya de le. Hodi bonaji ya dale ya tri ma mi di ga bre da ye naung da ya de duru naung da ya de cing ga gala ma mi mi ya be a be tin sa si ni di de a dwa jang bre da ye duru a dwa a ju me si bula a bo ji go twa bi ro daung ma kong kong mo ma pyu su lo jwe naung da cing ma mya swa bya sin ku ro mya ye ti ya do go na lai de a dwa jang bre da ye dale ya go chwe ma ri yo a kong lo bonaji yo to da ban phi ya de de ba phi ya ba lai อัสสะตะตะเลเวตောตาบะอะลองอะริปุณณะยิอะตาลิยောင်းเนี่ยชวยมาเลี่ยวเลยตောตาบะอะลองเมตောตาเลเวปะเรตะยิหนองดะยะตาจินตุตุมิบะชื่อได้เฉยมายะได้หนองดะเนี่ยมิบะอะเต็มไม่ชื่อได้เฉยกากาละมายะได้หนองดะปะเรตะยิมะกว่าชาบุล่ะ เอ็นดาจังมวยเมษวาพระจินกรมยักกะบุปการะเบกเวมาตาปิตระพุทธานะอปารกะโพธิกายมาตาโลกัตตะตะติการောเบกเวมปริตตะลิบาจิตตะตะติจิตตะมิตุมาตาปิตระมิบานะปะติพุทธานันตะตะมิตุเอตั่วบุปการะเอมตัญเจสุมะเรโลกะมากุปะวะมาปะเรตะยะเจสุอะมะสงกะเบปะกุบะไลมิบานะปะเบเด ဒါကြောင့်မွေးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကမိဘကိုကျေးဇူးဆက်ကျင်တဲ့ဆိုလို့ရှိရင်မိကိုလက်ရဖကိုလက်ဝဲပခုံးတက်မှာမြန်ထန်လည်းရဲ့တို့ပင်နေစာလှုပ်ကြွေးကလည်းရှိကပြုပ်မှုမွေးကျေးဇူးကိုအထူးမြတ်ခိုင်မကုန်နိုင်ဘူးကိုဘဝကိုတန်တရာမှာပရိသတ်ရဲ့ကျေးဇူးကြီးမှတဲ့မိဘကိုကျေးဇူးဆက်ကျင်တဲ့ဆိုလို့ရှိရင်အမေနဲ့အဖေကိုပခုံးနဲ့ဘက်ကိုတစ်ဖက်ပေါ်မှာတင်ပြီ
ကိုကြည့်အောင်ဆက်ဖို့ရန်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးတဲ့ဒါကြောင့်ကိုဘဝမှာမိဘကစပြီးတော့ကျေးဇူးပြုတာလေးနဲ့ပြန်ပြီးတော့ကျေးဇူးဆက်ဟုတ်ပြီလားကိုလူဘဝရလာတဲ့အချိန်ကာကလမှာမိဘရဲ့ဂုဏ်လေးကအဘာဒကဂုဏ်ပောဒကဂုဏ်လောကဒသနာဂုဏ်ဘယ်နှခုပါလဲအဲ့ဒီသုံးခုနဲ့ကိုကိုစပြီးတော့ကျေးဇူးမပြုခဲ့ဘူးလား အဘာဒကကိုဘောမှာကြာရောက်မဲ့အန္တရာယ်တွေကိုပရိသတ်ရေကာကွယ်ခဲ့တာမိဘနှစ်ပါးဟုတ်ပြီလားကိုဘောမှာပရိသတ်ရေကြာခဲ့တဲ့အန္တရာယ်တွေကိုကာကွယ်သလိုကိုယ့်ရဲ့မိဘဘောမှာကြာရောက်လာမဲ့အန္တရာယ်ခန္ဓာကိုယ်ဘောမှာကြာရောက်လာမဲ့အန္တရာယ်
mimiya miba ya saida ye san ya ja yaw la me andare ko ko ga ni pi lo ka kwe pe pi lo jesus sa ho bi la naw da da ba bo de ga ko ko miba na ba ga jwe mwe pyu su ka de lo ko ga le be byan pi lo jwe mwe ba pyu su ba saung shao ba ho bi la Imada logata dati garo, imada logata i logaji go dati garo, yada dami ba ne bare, koko logare go swe koke delu. Hobila, miba gagara breda ye koko logare go layo kwe me bebu solusi en dodere, tine shintan ne kwe yaba mala, shintan ne kwe yada lo, shintan kwe mpe delu, Breda yango ya mi ba na ba go le be tandrama shin tan kwen be java tandrama ba kwen be me ko ya mi ba ga ro loka ma shin tan bi ja bi atet ywe ji yin twa bi hpa bi la to do le be thuro tandrana khi set de a chin kala ma tandrama myan na ban la bo ya atwe shin tan kwen be le ba phet kwen be ya me Iyadaku miyasamya jingkuru miyaka Antatin tatan tamraya Dutilin tilan tambaraya Miseri saka tambaraya Dupinyi binya tambaraya Miwa jesu sabu yadu Kongsu lije Bena cebali Tantarama kuya miwa nabam Miyanaban labu yadu Antatin teradiyah Masibu solusin tatan tamraya Teradiyah ni biesu ongkunyi biwa Ko ye mi ba ga dara dia ne ni de so lo chin pa re ta ye be lo ku ni me dara dia re si la ong si yin pye so ong ku ni be lo ku ni me le dara dia re si la ong si ni de so lo chin po pi do pye so ong ku ni be phaya ko yong ji da ne ni de tya ko yong ji da ne ni de tanga ko yong ji da ne ni de so lo chin ai di yong ji mu le parita ye po pi do a kaung la aw ba lo pe ya me ba lo pe ya me kunyi pe ya ma a da mi ba ko a kaung so jesus sat sin tantara a twet ba twet ba le di bwa di khana a twet ka do jwe mwe pi do pyu su sat da tantara a twet ka parita ye jwe mwe pi do pyu su sat lo ya le la Tajang mo tara dia mesi bu solo chen si lao tara dia si ni le solo chen bu bi do kai me ao do di len di la mesi do mi ba na ba go di la tam ra ya go chen di la ne bie zo ao song yue bi ba go chen di la mesi bu solo chen si lao si ni le solo chen bu bi do bie zo ao song yue bi ya me ara di mi ba go jesu a kong song sat da ho bi la Ubo ni de ma di la yu pi ong, nga ba di la lo ong, shi ba di la saung ting pi ong, se ba di la ko ba di la saung ting pi ong, ko wa ku nyi bi ro pi ra di. Bre da ye mi ba go a kong so jesu san di la pi mi ni bu la. Me zari sa ka tam pa ra ya me zari ya di ya a jin ni de mi ba na ba go sa ka tam pa ra ya, lu ra mu sa ka di ya ni pi so ong, a to pi ta ka la jesu sa ba re. Ko ye mi ba ga pare da ye o dana dia ne ni de so lo chin dana dia de po pi do si la ong tai don be ba kunyi be ba a ra di mi ba go pare da ye a kaung so jesu sat da phit ma ni bu la do pinya pinya tamara ya do pinya tamara pinya vipadana pinya me pinya bo pinya ma si de de mi ba na ba go pinya tamara ya Tamatha binya vipadana binya me binya bo binya rene biezon la on song jwe bibi dagala jesu sabade Tantara ma mipare pareta ye mienepan la sebo ya adwe Dia amatau dede mipago dia atu pi on Hobila Dia atau nede mipago bu biro Nyani jen la on bu biro kangai mien mien Atu pi la on Taidon bibare erade mipago Akong song jesu sani pa jesu sani wale keso me mi ba jesu mien mo u kong zwa sa u wo jeje tra me si du mi ba mia go tra de ya si wa ze tra si du mi ba mia go Tadaya biasong se Dila masyidu miwa miyago Dila daya siwa se
ตีละสิทธิ์มีบามะโกตีละเตยะเปสงเสดานะมะสิทธิ์มีบามะโกดานะเตยะสิวาเสดานะสิทธิ์มีบามะโกดานะเตยะเปสงเส ภาวนาไม่สิ้นดูมีบามะโกภาวนาเตยาสิวาเสภาวนาสิ้นดูมีบามะโกภาวนาเตยาเปสงเสมีบาเจซูเมมุอุอธุสนัญจะวาเส ยอมบังกรณียอมเบสสะตอกาตุเมสสันติตอนทุกขันตันติฐานะเบสสะสะมนุตัปปติยอมบังกรณียอจินจุติญญุโลยะเมกิสสะมันตะมะโกยอมบังกรณียอจินมิบาตัสสีเสอะฉิงกะกะลามะปุโลโลยะเมลุจุเมปุสุมุสังชังมุสะตะกิสสะมันตะมะโก เบสัมปุโลยะเมยะနိုင်တော့တဲ့အချိန်ခါကာလကြမှာเบสัมမိဘအသက်မရှိတော့တဲ့အချိန်ခါကာလကြမှာကတုမိစ္ဆတိပြုလို့ခြင်းသေး၏เบสัมမိဘအသက်မရှိတော့တဲ့အချိန်ခါကာလကြမှာကတုမိစ္ဆတိစောင့်ရှောက်ခြင်းသေး၏လှုပ်ကြွေးခြင်းသေး၏သောတောအချိန်ကအကကောင်းကိုကောင်းစွာအသုံးမချခဲ့မီသောပုဂ္ဂိုလ်အတွက် ดุขันธานังปิสุปันตันตะดานัตตันโตบวรฤมาญาสิเมฉันตาทุกขมันตะมะติดันเตติปัสสีตวาอิเบสสะสะมนุตัปปะติอัตตะยวยกองเซจัมมาเซฉิงกากาลกะดานะมุตีละมุภาวนามุฤโกกองสวามะปุโลมิเกบุเยโลนองตะตะปันปูปันยะอิ เบสสะสะมนุตัปปะติอะเมอะเปอะตัตชีเซอะฉิงกะกาละมางาก้องสวามปุสุมุลุจ้วยมุสร้างช้อมมุมะปุเกมิบุเยโลนองตะตะพันปูปันยะอิอินทีอินโตอายะตมะปาโกลอชินปาโกละมะเตมะจินติอ๋อสังก้องสวามะตวยสงมะโดมุเกวะเวนตันติ မိဘနဲ့နောင်တဆိုတဲ့တရားကိုဒီမှာပဲနေကုန်ချုပ်ကြပါစို့နောင်တရခြင်းတူပင်တူညာတော်လည်းပဲမိဘရစဉ်ရှိစဉ်ချင်းကာကာလမှာရလာတဲ့နောင်တနဲ့မိဘမရှိတော့တဲ့ချင်းကာကာလမှာရလာတဲ့နောင်တပရိသတ်ရတော်တော်ကြီးကွာခြားပါတယ်မကွာခြားဘူးလားအေးဒီတရားတော်ပြန်ပရိသတ်ရဲ့မိဘကိုတန်ဖိုးထားပြီးတော့ပြုစုစောင့်ရှောက်လူကျွေးနေကြတဲ့သာသမီအားလုံးကို ကုန်ပြပါတယ်ကဲအားလုံးလိုက်ဆိုအားလုံးတတ်တော်ပါဘေးရန်ကွာချမ်းသာကြပါစေနှစ်ခေါက်သက်ရှိကြမှာစိတ်ချမ်းသာ ကောင်းကျိုးလိုရာပြည့်ပါစေပါရမီစေဝမြတ်တရားကျိုးစားဖြစ်နိုင်စေ လုံးစုံများစွာနတ်တွေဝါစောင်းလျှောက်ကြပါစေမေတ္တာရေးချမ်းဘက်ခါဖြံအေးချမ်းကြပါစေ
Wadan da ida senyi wane wau da sa yezena dan bandi himburin de wana dukan duda mama mega ida sa zebun tong kweng kong emi otel bila isa jawa lanai lego ingin tu sa ima de balong zong mia zwa cha cha to sa jawa lado nai lego วันตันตะทันตันไทยเลี่ยวลูลาเปียงหิ่นตองตองเปียเปียณีไทยจะกงโตเนวันเตยวยเงเลงเงจะกงโตเยสนาสะอัจจินตัตตวะปองโตติละกงองค์ตัสระมีสินตะยวยจีจะกงโตเยสนาสะอัจจินตัตตวะปองโตติละกง dan ditinjamadwishijawabengongi desanaji angejwalasabjabjatutadewabongdoti indasamedayejangkalanjinyeiyakuacengkagalamabadayasayu jawanibanambabegandokagungkanibanandu Songgam ji miao atu tendo yau di bawa dayong. Dhamma mamaka buddha shendo hobom yadhan daya manggu. Naga madan lulan daun dan nida jagung di mche yue. Dhamban dihi logi logo dragong ju janda jadari minggalan pya pya dunne. Purindawa nama daun medabom jiwa jagung jilaye Dukandu jadarenta dendane linda gendu Imyataya si jawa zegong tadi Searoi